ဒီမှာမြတ်မြတ်ရှေ့ကနေကာစီကာစီနဲ့မလောက်ပါနဲ့ခလေးကပုံပုံပြီးတော့စိုးလာလိမ့်မယ်ဟေးဟော်လေးဟေးဟော်လေးမြောင်လောင်းနေရက်စံရက်စံဟေးရက်အားလေးမင်းတို့တော့မြောက်ချုံအောင်စောရတယ်ဟမ်ကျွန်တော်တို့နိုင်မစားမှာဗျကျွန်တော်လောင်းသားလောက်ကြာလာပြမလားဒီလောင်းစားလို့ဟမ်ဟဲ့ဟိုလေးရက်စမ်းလို့ငါပြောနေတယ်ဟဲ့ကမြောက်လောင်းဟဲ့ဟိုရက်စမ်းဟဲ့ကဟဲ့ဟိုရက်စမ်းလို့ငါပြောမြောက်လောင်းရက်ရက်စမ်းမင်းတော့ကွာကပိရိုက်ဘာရှာနေရလဲဗျမင်းကလောင်းစားလို့တက်ကွာမင်းကငါချိန်လုံးစားကျွေးမလို့ဒုံးလိုက်ရှာနေတာနားနေလားကြောက်ပါဗျကပိရိုက်ရေကြောက်ပါဗျကြောင်းသားတွေကိုထိန်းရတာမလွယ်ပါဘူးကိုမေလိုက်အခုအလုတ်ကပြန်လာပြီလားဟုတ်တယ်အလုတ်ကပြန်လာပြီဒီနေ့ဖို့တော့ပြီးပြီပေါ့ဗျာအေးပေါ့ဗျာအေးပေါ့အခုနေကောင်းသားတွေလားအခုနေကောင်းသားပြီဆိုရင်ချောနဲ့မုံမဲကိုအပြင်လိုက်ပို့ပါလားချောတို့မိသားစုအပြင်တနေရာတော့သွားအောင်လေပြင်မှာမိုးရေရောနေတယ်အဲ့ဒါမုံမျိုးလိုက်ပို့ရမယ်နော်